အားလုံးပဲမင်္ဂလာပါကျေးဇူးတင်လို့ရေချမ်းကအခုကြိတ်ချီတောင်ပေါ်ကိုရောက်နေပါတယ်ဖျားလက်ဖူလာပေါ့နော်အခုချမ်းကလေအခုရောက်နေတာကပေါ့အဲဖုန်ကြီးတောင်ရောက်နေပါတယ်ပေါ့နော်တမီးပါမိပါကြီးဘောကတိတ်ဘောကတိတ်ကြီးဖုန်ကြီးတောင်ရောက်နေပါတယ်ဒီမှာလက်စီတဲနေတာပေါ့နော်အရှမ်းကိုနေလို့ကောင်းတယ်ဒီလာနေကိုအဆောင်လေးနေကိုဖုန်ကြီးကလည်းအရှမ်းစိတ်ကောင်းတယ်ဒါမနက်ကလည်းမနက်စာလေးစကားပြီးွားပြီးပေါ့နော်မနက်စာအစုံမဲနော်ငါပီရီတိုးစရာဟင်းနေရတဲ့ဝော့ဝော့ကွယ်ဒီမှာကားတွေလည်းမူးတယ်အကြီးကျယ်ပေါ့နော်ရစ်စက်တဲ့ကားပေါ်မှာလည်းအန်ချတယ်ကြီးကျယ်ဒါပေမဲ့ခဏနေချင်လို့ဖျားတောင်ချီပေါ်တက်မယ်အရှမ်းကိုตายတာတမကြီးဟိုဟွာလေးမျိုးတွေကလည်းဟိုရမ်းမိုက်တော့ဒါအောက်မျိုးမဟုတ်နင်းနင်းလားဒါအောက်မှာပဲရှိသေးတယ်အောက်မှာပဲရှိသေးတယ်ဒါတောင်ချီရင်းမှာပဲရှိသေးတယ်ဖျားပေါ်တက်ရအောင်ပါပေါ့ခဏနေတက်မှာဟုတ်လားအာ channel အကူကဖျားပေါ်တက်မလို့ပေါ့ဒါပေမဲ့ညာဖြစ်ညာမတတိချာပစိုးနဲ့ဗာတိချာတက်မယ်အကူကရောက်တော့တူတပြပြီဟုတ်ဖျားကိုလေးနော်အကြဘာမောင်းနေလားဟောဆုံးကြောင်းမတက်မယ်ကားမတက်ဘူးကမတတောင်းပဲတဲ့။ငင်းသီးဆိုင်စင်ဘာဝင်နေလဲ။ငင်းသီးဆိုင်စင်တတောင်းအောင်နော်တယောက်နှစ်ဖြန့်ကြမှာဝင်မယ်။မယောင်းနေတယ်ကူကစိတ်ချူ။စိတ်ချူဖျားပေါ်တက်မယ်အကူကဒါစီအစင်ပေါ့။လိုက်ပြပါဘူးလိုက်ပြပါဘူး။တောင်းပြပြမယ်အကူမကလာသီးဝဲစားမလို့ပါ။ဟုတ်တယ်။ဘယ်တော့ဆောင်တက်ပြီးတော့ဆောင်ကတ်တူ။ဒါတကောင်မလား။ကျန်တော့မှာပါ။ဒါအနောက်လည်းကြည့်ပါဦး။ဘွေတော့ပြည့်ရအခလောက်ကိုဆော့တော့။ကျွန်တော်များလည်းကြည့်ကြရအောင်။အဆင်အဝါမတန်ဘူး။တော့ကောင်းကြီးကြောက်ကြည့်လို့တော့ဒီမှာဒီမှာလည်းကြည့်ရအောင်။ဟုတ်လား။ဒီကျင်းမနေတော့ဟုတ်တယ်လူလူပြောမယ်ညူညူညူချာနာချာနာဒီနေ့ချမ်းနေเนาะอืมအချမ်းနေပေါ်မှာသူတော့ချမ်းမှာဒီမှာတော့မြတ်တော့မောနေပြီ sorry ပဲစတာမောင်မဲနေရောဟယ်လိုဟယ်လိုပြော်လားပြော်တယ်ဟာပြော်တယ်အဲ့ဒါပါမှာနင်းနေအများကြီးပဲပြမယ်နော်တပတ်လက်မယ်နေနေကြောင်မောင်မဲနေရောမုံညူရပါဘူးနေမဟုတ်ဘူးညူပါဆိုညူဘယ်ကနေရမှာလဲโอเคဘိုင်ဘိုင်အားလုံးမင်္ဂလာပါချက်ချီရောပြောင်းနေတဲ့ဖြူချောင်းလေးရေပေါ်စိတ်ချက်ချီရောပြောင်းနေတဲ့ဆိုရင်အပေါ်ကရောပြောင်းရပါတယ်ခီးဝေးကနေပြောင်းလာနိုင်တာပဲဒီတော့ရမညာမျိုးရောက်ဝက်ကနေပြောင်းမလာဘူးဘယ်ရောက်နေတဲ့ဆိုရင်ဒီဘက်လာတက်မှာညာလာလာနေရောဟဲ့တဲခွဲကြောက်တော့ဆိုတာဘယ်လိုပြောမလဲတဲခွဲကြောက်ဖြစ်တဲခွဲကြောက်ဖြစ်သူ့တွေလာရင်တွေ့ပြီးတော့ရတယ်မလားဩတဲခွဲလိုက်ရောဒီကောင်ကခုန်ချတာခုန်ချပေါ့နော်အဲ့လိုနေခုန်ချနားနေရောတော့တဲခွဲဒီကခုန်ချမလို့ကွာဟုတ်လေအသေးခွဲကြောက်ပြဆိုတဲ့အိမန်ကရှင်းစားတာအဲ့လိုမျိုးတဲခွဲဂျူလာခုန်ချမယ်တဲ့ကြမ်းမယ်ပြောကြမ်းမယ်ပြတ်တာလာโอเคပါအခုတော့ပြောရည်လိုက်ပြီးတော့ပါလို့ဆိုတော့ channel update ပြန်တော့မင်းနဲ့ပြန်မနေအစောကြီးပြတ်လာဆိုတော့ပြန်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 ဆိုလက်ကပ်ပေါ့ဘာညနေစားဆိုတော့ပေါ့ညဘက်တွေညဘက်ဆိုရန်တာရတော့ပြန်လဲစိတ်ချတာဒါမှလည်းနေအေးရေ Delta Ju ကိုဟိုဒီရက်တွေခဲကြားနေလာမယ်ဆိုအမျိုးရမများနေပြေပါပေါ့နော်ရန်အေးလို့ပါပေါ့နော်ဒီပုံမှုရည်ရအဲ့လိုမျိုးနော်နှင်းနေတာอยู่เลยอย่างนี้เออคือแต่จริงๆเนี่ยตะมันเนี่ยอันตรายป่ะเนาะฉันไล่ยังไม่ป่ะเราวิวยังชิกว่ามันจะรู้ป่ะเนาะอีกอย่างเนาะไอ้จริงๆเปียกอู้เนี่ยโดยย้ายอย่างตะตะนี้ตะชาอู้ๆเดียวก็ชันตามไปแล้วอย่างนี้ป่ะเนาะอารมณ์จิตสกาเวเรมอมาเลมอมยูจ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 ูဒီဘက်ဒီဘက်ကိုကိုလာဘူးလေကိုလာဘူးလေဒီကိုကိုလာဘူးလေကိုလာဘူးလေပြင်ပြင်လေအဲ့ဒါဆက်ရမှာလို့ညာကင်းလို့လာပြီးအဲ့ဒါကိုအဲ့ဒါကိုဆက်ရတာအဲ့ဒါကို
င်းနေတာပါပဲ啊老子啊对吧哎来吧，这边来吧。行。毛咩呢？这都说了，你干什么？